မနက်တိုင်းဒေသကြီးအတွင်းမဲဆန္ဒရှင်စီးရင်က2015ခုနှစ်ကတည်းကများလာပေမဲ့မှားယွင်းမှုတွေကလည်းဖြစ်ပေါ်နေပါဗါတယ်။အဲ့ဒီအတွက်မှားယွင်းမှုတွေမရှိစေဖို့အသက်18နှစ်နဲ့အထက်မဲပေးပိုင်ခွင့်ရှိသူစီးရင်ကြေညာမဲ့ရက်ကိုဩဂုတ်14ရက်နေ့အထိထပ်မံတိုးမြှင့်ခဲ့ရပါဗါတယ်။အဲ့ဒီမှာမဲဆန္ဒရှင်စီးရင်ကောက်ယူမှုမှာမှားယွင်းမှုဖြစ်ပေါ်နေတယ်ဆိုပြီးသသိန်း3000ကျော်အထိလာရောက်လျှောက်ထားတဲ့အတွက်လိုက်လံစစ်ဆေးမှုတွေပြုလုပ်နေတယ်လို့မနက်တိုင်းဒေသကြီးရွေးကောက်ပွဲကော်မရှင်အဖွဲ့ကဥက္ကဋ္ဌဦးရှိန်ဝင်းကပြောပါဗါတယ်။ချိန်နေနဲ့ကြေးဥက္ကဋ္ဌတွေရဲ့ဆောင်ရွက်မှုအခြေအနေလေးကိုလိုက်ပြီးတော့ပေါက်ဆက်စီမံဆောင်ရွက်ပေးတဲ့သဘောပါပဲ။ဒီရကြီးတွေမှာသူတို့ပုံစံသုံးတဲ့တောင်းဆိုပြီးလေးနဲ့ကန့်ကွက်ပြီးလေးကငယ်နဲ့ပြည့်စုံပြီးများပေါ်မှာလုပ်ငန်းဆောင်ရွက်မှုအခြေအနေလေးကိုကျွန်တော်တို့အနေနဲ့ကတော့ဘာတွေကူညီရမလဲဆိုတော့ရည်ရွယ်ချက်နဲ့ပဲလာပါတယ်။အကွက်အတွင်းတွင်နေထိုင်မှုမရှိဘဲနေဝေးနှင့်ပြည်ပနိုင်ငံများသို့တွားရောက်နေထိုင်သူများမဲဆန္ဒရဲ့စီးရင်တွင်ပါဝင်မှုမရှိတဲ့အတွက်ပြင်ဆင်ပေးဖို့လာရောက်လျှောက်ထားတာအများဆုံးဖြစ်တယ်လို့အောင်မေတာဇန်မြို့နယ်မဟာစေယာဘုံရက်ွက်ကော်မရှင်အဖွဲ့ခွဲဥက္ကဋ္ဌဦးတန်းထိုက်ကပြောပါတယ်။တုံးပါပဲ။ပုံစံတုံးမဲ့သူတို့တွေတောင်းဆိုလာတယ်ပေါ့။သူတို့နာမည်လေးတွေမာတာလေးတွေနည်းနည်းကိုလာပြီးတော့ကြံခဲ့တာပေါ့။ကျွန်တော်ကြံခဲ့တယ်ဆိုတော့ကျွန်တော်ပထမကောက်တော့မြေပြင်မှာကျွန်တော်ကောက်ကြတယ်။ဒီမှာကျွန်တော်ကောက်တဲ့ချိန်မှာဒီမှာရှိတာပဲကောက်တယ်တို့တော့လည်းချက်နေလွန်နေတဲ့ခါကျတော့ပြောင်းရွှေ့သွားတာကြောင့်အဲ့ဒါလည်းမပါလာတဲ့ခါအဲ့ဒါလေးတွေပြန်ပြီးတော့နည်းနည်းလေးဟိုပြန်လာပြီးတောင်းဆိုတာတိတ်ပြီးတော့ခက်ခဲလေးလို့ရှိတယ်ကျွန်တော်လာတော့တောင်းဆိုရတယ်ကျွန်တော်အားလုံးလုပ်ပြီးတော့ဆင်းပါတယ်မဲဆန္ဒခြင်းစီးရင်ခြင်းညာတဲ့ထဲမှာပြပရောက်နေတဲ့သူ့မိသားစုဝင်တွေမပါဝင်သလိုသူကိုယ်တိုင်လည်းမဲစီးရင်မှာမှားရင်ဖော်ပြခြင်းခံနေရတာဟာလှုပ်ဆောင်တဲ့သူတွေတေချာမလုပ်လို့မှားတာဖြစ်တယ်လို့အောင်မေတာဇန်မြို့နယ်တွင်နေထိုင်သူဒေါ်မေဇင်ဝင်းကပြောပါတယ်ဟာလေနိုင်ငံသားမှာနိုင်ငံသားမှာဒီမှာပါမှာဟိုမှာမဲပေးလို့ရမှာဆိုတော့ဟိုမှာကတော့ထက်တယ်ဒီမှာမပါလားဒါဖောင်တင်ပြီးတော့ပြန်ပြောပါလို့อ่ะကျမမဲစီရတော့ဟိုကအဖေနိုင်မဲမားနေတေချာမလုပ်လို့မားတာပေါ့မဲဆန္ဒရှင်စီးရင်မှားယွင်းမှုတွေအတွက်ပြင်ဆင်မှုတွေကိုပုံစံ3ပုံစံ4ပုံစံ4ခါငယ်တို့နဲ့ပြင်ဆင်မှုတွေလှုပ်ဆောင်ဖို့ဩဂုတ်လ14ရက်နေ့အထိရွေးကောက်ပွဲကော်မရှင်ကတိုးမြှင့်ပေးထားပါတယ်ပြင်ဆင်မှုတွေလှုပ်ဆောင်နေပေမဲ့အစုလိုက်အပြုံလိုက်မှားယွင်းနေတာမှန်ကန်ရင်ရွေးကောက်ပွဲကျင်းပဖို့9ရက်လိုအထိပြင်ဆင်မှုတွေကိုပြုလုပ်ပေးသွားမှာဖြစ်ပါတယ်မန္တလေးတိုင်းဒေသကြီးအတွင်းမှာပါတီပေါင်း20ကျော်ကိုယ်စားလှယ်ပေါင်း544ဦးဝင်ရောက်ရှင်ပြိုင်ဖို့အမည်စီးရင်ပေးသွင်းထားတယ်လို့သိရပါတယ်ကျွန်တော်ထက်မြက်ပါ